ထထောင်ကြည့်ရတာစိတ်သိမ့်မပြောတယ်လို့ပဲရှင်ထဲမှာတခုခုခံစားနေရတယ်ခုခုခံစားအမှုကိစ္စနဲ့ပတ်သက်ပြီးခတာနည်းနည်းဆိတ်ရှုံနေလို့ပါဘာမှုလိုက်နေလို့လဲခတာခတာမော်ရီဂျက်စီကတက်ခံရတဲ့အမှုမှာတော်လို့ရှင်းနေဖြစ်လိုက်ပြီးနေရလေဟုတ်တိုင်းတပြည်သေးမှုကြီးပဲခတာရဲ့ကိုပြစိတ်ဝင်စားရဆိုရင်တရားမှာလိုက်နာထောင်ရတယ်လေ။အဲ့ဒါလည်းစစ်ပွဲအသေးစားတစ်ခုကိုတိုက်နေရတယ်လို့ပဲခတ်တာရယ်။ကိုကစစ်ပွဲရဆိုလို့ရှိရင်မုန်းတယ်။ဒါဆိုကိုပြစိတ်လိုချင်တဲ့တဘောကခတ်တာစစ်ပွဲအသေးစားဆင်နွှဲနေတယ်ပေါ့။အဲ့လိုလား။ဒါပေါ့ခတ်တာတို့တရားရုံးနေဆိုတာစကလုံးတွေကိုလက်နဲ့တည်းလို့အုံချပြီးတော့ကိုနိုင်သူနိုင်တိုက်နေရတဲ့စစ်ပွဲတစ်ခုပဲ။ဒါမှတခုတော့ရှိရယ်ရှိပြီးသားပြဿနာတခုရဲ့အဖြေကိုခတ်တာတော့ကိုနိကိုကလည်းဖြည့်ရှင်းနေရတာဖြည့်ရှင်းနေမှန်းတဲ့သူကတော့အနိုင်ရမှာပေါ့ဟိုစစ်ပွဲတွေတော့အတူချင်းရှိပုံနဲ့နည်းနည်းတော့တိမ်နေရယ်ကိုပြည့်လိုခတ်တာတခါမှမစင်သားဘူးကိုပြည့်ရမ်းတော်တာပဲကိုပြည့်တော်တာမဟုတ်ပါဘူးခတ်တာရဲ့ကိုပြည့်ကပြဿနာတွေကိုဖြေရှားပြောတယ်။ငငယ်ကလေးကဗေဒီကစားတာကိုကြိုက်တယ်။ပြီးတော့ရှိပြီးသားအဖြေတွေရဲ့ပြဿနာတွေဘယ်လိုဖြေရှင်းခဲ့လဲဆိုရယ်နီးလန်းနေကိုပြည့်ကပုံစိတ်ဝင်လာ။ကိုပြည့်ပြောတာကိုခက်တာနားလည်ရလို့ရှိတယ်။အခုခက်တာကြုံနေရလဲအဲ့ဒါပဲလေ။အဖြေရရှိတယ်။ပြဿနာအဖေကိုရအောင်လို့တွန်းပို့ပေးရင်းနီးလန်း။အော်တရားရုံးခေါ်ဆိုရင်တော့တက်တည်ပေါ့။ယတနာခတာအဲ့ဒါကိုခွေရှာလို့မရသေးတာပဲ။စိတ်သိမ့်ပူပါနဲ့ခတာရယ်။ယတနာတစ်ခုတိုင်းမှာအဖြေဆိုတာတော့ရှိပါတယ်။ကိုပြေလက်ခတာနောက်မှာကိုမျိုးပြောတော့ခတာ။ဒီစုတမရဲ့ကိုပြေရယ်ပါရှင်မိတ်ဆွေခေါ်ဆိုနေသောဖုန်းနံပါတ်ပါသိခံပါရှင်မိတ်ဆွေခေါ်ဆိုနေသောဖုန်းနံပါတ်ပါဆက်တလို့မအားသေးပါတည်းနောက်တစ်ချိန်ထပ်မံတူစားကြည့်ပါအဲ့ကျေးဇူးတင်ပါတယ်။အဲ့ဆက်သမီးလာခဲ့လိုက်မယ်နော်။အဲ့ဆက်သမီးဖုန်းချလိုက်တော့မယ်နော်အနီ။ဟဲ့ခက်တာရဲ့မင်းကိုကြည့်လိုက်ရင်တခါမှတက်တောင့်တတမရှိဘူး။ဘာဖြစ်နေရတော့။ထုံးစံအတိုင်းပဲပေါ့မော်ရေတို့မှဟိုအမှုတစ်ခုတည်းနဲ့လုံးလက်ချလေလိုက်နေလူလဲအသက်ထွက်တော့မယ်အော်ဒါနဲ့အလေလာလားအလုတ်ကိစ္စနေလားဒီတစ်ခါတော့ကိစ္စရှိရခက်တာရေအလုတ်ကိစ္စပြောချင်လို့အလုတ်ကိစ္စစူစမ်းမအောင်ထိုးအလုတ်ကိစ္စတစ်ခုကိုလေခက်တာဝိုင်းကူပြီးလက်ခံပေးပါလားရေမော်ရေတို့မှဒီအလုတ်တစ်ခုတည်းနဲ့တော့ရှုံနေတဲ့ဟာကိုလို့ပါတငယ်ချင်းရေစာချုပ်တစ်စောင်လေးပါတို့မှလေစာချုပ်တွေများပြီးမနိုင်မနေဖြစ်နေလို့ပါနော်ခက်တာနော်လို့အေးပါဟာတို့မှလည်းဒီမှုထဲမှာနေနေတာဆိုတော့
ဘာဖြစ်ဖြစ်စိတ်ပြောင်းလဲဖြစ်တာပေါ့ Okay လေးဒုလုပ်ပေးမယ်ကျေနပ်ပြီလားတော်သေးရပါခက်တာရေးကျေးဇူးကျေးဇူးဒါဆိုရင်မနေ့ပြန်အမှုတွေကိုခက်တာစီလုပ်လိုက်မယ်နော် ကြားအောင်ပါသူတို့ကြားထဲမှာလုံးဝပဝင်မကြောက်ပါသူတို့ကြားထဲမှာလျှို့ဝှက်ချက်တစ်ခုရှိနေတယ်လို့ပါလို့လို့နဲ့အဖေကိုမင်းတော့လဲဘာမှရေးရာပြန်မပြောပဲငွေနဲ့ဖိပြီးလွတ်အောင်လုပ်ပေးဖို့ပဲတွင်တွင်ပြောနေတယ်နင်ဘယ်လိုထင်လဲလားဗျငါတော့ဘယ်လို့မှမထင်တတ်အောင်ပါပဲဟာပြီးတော့နေဖို့မှငါကြားပဲကြားရတာလေကိုယ်တိုင်ဘာတစ်ခုမှပါဝင်ဘူးတော့မှမဟုတ်တာ တင်ခါတော့ငါ့ထက်ပိုသိနေအောင်မယ်။နင်ကလဲအတီးပြောတာဖောက်မလာနဲ့ဟာ။တင်ခါတဲ့တင်းတောက်လေးနင်းရရှိနေ။ရှိနေဆိုတာဥပဒေအကြောင်းပိုနားလဲလေ။ဟာဟာ။ဘာလဲ။နင်ကငါ့ကိုအားကိုရဲ့ဘို့ဟုတ်လား။ဟာဒီကောင်ပြောလေပိုးဆိုးလေပါလား။ငါကတင်မစရိုက်တာပါ။ဟာနင်စိတ်ချုံနေမှန်းသိလို့။အော်ဒါနဲ့ဝဲတော်ကအဲ့အမှုကိစ္စအကြောင်းဆရာကိုစကားဆကြည့်သေးတယ်။အေးဘာလဲလဲဆရာပါပြောလဲ။ ဆရာအဲ့ဒီကိစ္စကိုအဆမပြောချင်တာနဲ့စကားလဲကြောင်းလွှဲသွားတယ်ဟာဟုတ်လားနင်အကဲခတ်လို့ရသလောက်ကောဘာထူးကြလဲဘာမှမထူးကြပါဘူးကဆရာအကြောင်းလည်းနင်သိရတာနဲ့သူ့ကိုကြည့်အောင်နဲ့ဘာဖြစ်တယ်ဆိုတာငါတို့မှအကဲမခတ်တတ်တာဒီအမှုမှာတော့ဆရာကတမျိုးတော့တမျိုးပဲဟာအဲ့ဒါတော့ငါသိတယ်အေးလေငါပြောချင်တာလဲအဲ့ဒါပဲ ဆရာဘာလို့ပြောင်းလဲသွားတာလဲစဉ်းစားလို့မရဘူးဟာဆရာမတော်မြင်ခတ်တာလားရှင်ဟုတ်ပါရဲ့တော်တော်လှထိုင်ပါရှင်ကျမတို့ဒေါ်ကြီးမလှလိုက်လို့ပါရှင်အော်ဟုတ်တယ်ဟုတ်တယ်သူပြောထားပါတယ် ဒါနဲ့ကျမဘာလို့ပေးရမလဲမသိဘူးရှင်ဟိုကျွန်တော်တို့အိမ်ဝယ်ရှင်လို့ပါခင်ဗျဟုတ်ကဲ့ဟိုဒါဆိုရင်အသေးစိတ်လေးပြောပြပေးပါလားဟိုကျွန်တော်တို့လက်ရှိအိမ်လေးကိုရောင်းပြီးဒီတဲ့တက်တာတဲ့အိမ်လေးဝယ်ရှင်လို့ပါအဲ့ဒါစာရွက်စာတမ်းလေးတွေစာမဆောင်ရွက်ပေးဖို့ပါခင်ဗျရပါရဲ့ရှင်ကျမလုပ်ပေးပါမယ်ဟိုကျမကိုလည်းကုတ္တမလိုပဲသဘောထားပါကျွန်တော်ရဲ့ကျမရဲ့တုံးမနေပါန
ကျမလိုအပ်တဲ့အချက်လက်တွေတော့ပေးခဲ့ပေါ့ဒါမှမဟုတ်အီးမေးလ်နဲ့ပို့ပေးလဲရပါတယ်ဟိုဟိုကျွန်တော်ကလေအီးမေးလ်တိတ်နားမလဲခင်ဗျအဲ့တော့လေကျွန်တော်ကိုယ်တိုင်ပဲလာခဲ့ပါမယ်ခင်ဗျဒါဆိုရင်တက်တက်ကြီးလာနေရမှာပေါ့နေပါဦးအဲဒီလိုလောက်ပါလားဟိုကျမလူတယောက်လှုပ်ပြီးယူခိုင်းလိုက်မယ်လေဟိုကျမကိုလေးစားပေးခဲ့ပေါ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာမကျေးဇူးတင်ပါတယ်ကြားပါရဲ့ရှင်ဟာခက်တာပြန်တော့မလို့လားဟုတ်တယ်ကိုပြည့်ရဲ့အိမ်မှာမင်းမကြီးရောက်တယ်ဆိုအစိမ့်မချလို့အဲ့ဒါဆော့ဆော့ပြန်တော့မလို့ကိုပြည့်ရတော့မှခက်တာနဲ့တွေ့ရင်စကားတွေအများကြီးပြောမယ်လို့စဉ်းစားလာသေးတယ်ဒီကားကြီးတော့ငါကပြောပြသေးတယ်ဩကိုပြည့်ဟိုအုံနောက်လာတွေ့ရလားဟုတ်တယ်ဖုန်းဆက်ခေါ်လို့လေပစ္စည်းတွေလို့လို့တဲ့ကဲအဲ့ဒါဆိုရင်လည်းတိုက်ပြီးတော့နောက်ကျနေလေကိုနေလင်းကိုပြည့်ကိုခင်းဆက်လိုက်ပါနော်စိတ်ချပါဗျာကျွန်တော်ကိုပြည့်ကိုအိမ်ထိရအောင်လိုက်ပြီးတော့တေချာဆော့ဆော့လိုက်ပါမယ်ကဲအဲ့ဆိုခက်တာသွားတော့မယ်အားပြေးမအောင် Yes Fine ရှင်းရလူလိမ့်မယ်ရှင်းရလူလိမ့်လိမ့်တာမဟုတ်ပါဘူးကိုပြောတာနားထောင်ပါဦးခက်တာ
ကိုရှင်းပြပြသေးဘူးဘာမှရှင်းပြမနေနဲ့ကျမရဲ့ယုံကြည်မှုရှင်လွဲသုံးသပ်လုပ်တယ်ရှင်ကကျမရမ်းစိတ်တော့တယ်ကိုလွဲသုံးသပ်လုပ်တာမဟုတ်ပါဘူးခလာခလာကိုပြေလာပါကိုပြေရာသူခုချင်းမှာတွေးပူနေတော့မို့လို့ကိုပြေဘလောက်ရှင်းပြရှင်းပြ तू နားလည်မှာမဟုတ်ဘူးနောက်မှပဲအေးစေးရှင်းပြအောင်ဗျာကိုပြေရဲ့အချစ်စစ်ချစ်မှန် तू နားလည်သွားပါလိမ့်မယ်ဆေးလျှော့လိုက်ပါကိုပြေဆေးလျှော့လိုက်ပါနားတော့ချစ်တာဟောကွာသူသိဆုံးရင်ငါဘလို့နေလို့ရမှာတော့ကျွန်တော်နားလည်ပါတယ်ဗျာအခုချင်းမှာဘလို့မှရှင်းပြလို့ရမှာမဟုတ်ဘူးဗျာhello อ๋อเอ้ตะมี้ชวยตัวเออลุดิมานี่ล่ะโหอ้ายเห็นเสียตู้น่ะยงงั้นโอตะเช็ดหลอกลาแกบาล่ะตะมี้อ๋อโอเคเสียบามะค้านเสียชื่อโหลแล้วไม่ดีอูค้านเสียတော့ค้านเสียบ่ตะมี้เอ๋อมุเล็กตะคู่บาตะมี้อะคู่อมุกิจาเนี่ยสิทธิ์ดิฟีซี้เนี่ยโหเสียน้าเลยบาเลยだใบแม้สิทธิ์ผิดเล็บเปียบ่ตะมี้เอ๋ออ้ายเห็นคณะหลอกลาแกบาล่ะโอเคเสียโหเสียอมุอ่ะอะคู่ล้อๆเสียอะเยจี้นี่บีล่ะဟိုဒါမှမဟုတ်ရသေးရယ်ဆိုရင်တမီရှိအပတ်လောက်မှဆရာရုံကန်းကိုလာခဲ့မယ်လေဒီဘက်ရုံကန်းမှာဒီတစ်ပတ်ထဲလှုပ်ရှားလှုပ်လေးမပြတ်သေးလို့ဆရာအော်အေးအေးအဲ့ဆိုလဲဆရာဖုန်းထဲကနေပဲပြောလိမ့်မယ်လေတမီဟုတ်ကဲ့ဆရာဘာမှမဟုတ်လဲဆရာဆရာမိတ်ဆွေတယောက်ရဲ့တမီလေးပါတက်တစ္ဆမင်းတမီလေးပေါ့အဲသူ့ကိုအသေးဖြတ်မှုနဲ့ဂျာနဲ့တစောင်းကိုတရားစွဲခြင်းလို့တမီရဲ့ဘေးဂျာနဲ့လည်းမသိဘူးဆရာဦးဆိုးနိုင်ပိုင်တဲ့ဂျာနယ်တစ်ခုပဲတမီးရဲ့ဟုတ်ကဲ့ဆရာဆရာခိုင်းနေဆိုရင်တော့တမီးလုပ်ပေးပါမယ်ဆမ်လိုက်လာနေတော့ကိုတောင်းမမှာခက်တာရဲ့ကိုခက်တာနဲ့ရင်းနေခြင်းနဲ့စိတ်နဲ့ကိုခုလိုမျိုးကြံမိကြံရံရှင်လိုက်မိတာပါခက်တာရဲ့တော်ဆမ်းမရှင်ကျမကိုခင်ကျင်နေဆိုရင်ရှင်ရိုးသားရမှာပေါ့အခုလိုလိန်တာကောင်းလားကိုသာဒေါခိတာတယောက်မဟုတ်ဘဲနဲ့လူကောင်းတယောက်ဆိုရင်ရောခက်တာအချိန်တော်တော်အတွင်းမှာကို့ကိုခုလိုခင်မာရက်လားဒီမှာရှင်ကိုအချိန်တူတူနဲ့ပြက်ခင်လိုက်လို့ကျမကိုစိတ်သက်ပြောင်းညံ့နေလို့မထင်လိုက်နဲ့ကျမအမေလည်းဒုက္ခောက်နဲ့သွာလာနေရတာအကြာကြီးပဲအခုမှပြန်ကောင်းကစားပဲရှိသေးတယ်အဲ့အကြောင်းမလို့ရှင်ကိုကိုချင်းစားပြီးတော့ခင်မိတာကိုနားလဲပါလေကွာကို့ခွန့်လို့ပါကွာကိုတောင်းမှာပါလေဟာခွန့်မလို့နိုင်ပါဘူးဘာလို့ခွန့်လို့ရမှာလဲအလိန်ခံရတယ်ဆိုတော့တစ်ကိုရှက်ဖို့ကောင်းတဲ့ကိစ္စအဲ့ဒါကိုရှင်နားလဲလားကိုနားလဲပါလေအဲ့ဆိုရင်ခက်တာကိုကိုဦးမတကူပေးမယ်တရောင်းစားတယောက်ကသူ့ကိုလူတွေတနာအောင်လို့သူ့ကိုသူတန်ရာမရှိဘဲနဲ့ပတ်တီးလိတ်တွေနဲ့ပတ်စံတောင်းနဲ့ဆိုကြပါဆိုအဲ့ဒါဆိုလို့ရှိရင်တရောင်းစားကလိန်နေတူလူတွေကအလိန်ခံရတဲ့လူဘသူကပိုရှက်ဖို့ကောင်းလာတယ်ဘသူကပိုပြီးတနာညင်တာဖို့ကောင်းလာတယ်ခက်တာစဉ်းစားကြည့်ရှင်စကားကိုကတ်တက်ပြီးတော့မပြောနဲ့တော့ကတ်တက်ပြီးပြောတာမဟုတ်ပါဘူးကို့အဖြစ်ကအဲ့တံတန်းစားလိုပါပဲခတ်တာရှိရတနာညင်တာမှုတွေရဖို့အတွက်ကိုချမ်းမိချမ်းရံချမ်းလိုက်တာပါအဲ့ဒီကိုလက်ခံထားတဲ့ခတ်တာရှိရချက်ချင်းမြတ်တာတွေရအဲ့ဒီတနာတာစတယ်လို့ကိုယုံကြည်ထားလို့ပါကိုခတ်တာကိုချက်တယ်ခဒခဒอ
ငါအကြောင်းဂျာနယ်ထဲမှာပါတယ်ပြောတယ်ဘယ်ထဲမှာပါလဲတော့တော့ဘယ်ထဲပါဘလို့လုတ်လုတ်ကြတာလေကွာဆရာမင်းမီလိုက်ချွေတဲ့ရေရတူပါပဲဆရာဟဲ့အဲ့ဒီတဲ့ကိုရေးတာမင်းဟုတ်ဟုတ်ဟုတ်ပါလေဆရာမင်းတဲ့အစ်င့်အတန်းဆိုတာနားလေလားတဲ့ခိုင်မာမှုဆိုတာနားလေလားဘာဖြစ်လို့မတိကြမရတဲ့တဲ့ကိုရေးရတာလဲဘာဖြစ်လို့ကိုယ်စိတ်အထင်တဲ့ဟာကြီးရှောက်ရေးတာလဲအခုငါ့ကြမ်းနဲ့နာမည်ပြက်ပြီအဲ့ဒါဘလို့လုပ်မလဲကျွန်တော်လည်းအမှန်တင်ပြီးတတင်းကလည်းပေါက်တင်းဖြစ်နေလို့ကျွန်တော်ရေးလိုက်တာပါဆရာမင်းတို့တော်တော်ပေါပြပြနိုင်တဲ့ကောင်တွေပဲကွာတောင်းပါပါလေဗျာတော့မဖြစ်စရာပါဘူးနေဒီထဲမှာငါ့ကိုတရားစွဲထားတယ်ပြောတယ်သူတို့ဘက်ကရှေ့နေပြီငါလားရွှေဇဝါဘာဘာရွှေဇဝါဟာကွာကွာကွာပါလိเสี่ยจม้ารู้บ่าซะลงกันมั้ยบ่าเล่ามาแหละพี่พี่ก็รอยินสั่นไว้สิล่ะบ่นี่นูญัตนานี่งาจี้อยู่จี้จังกูใช่นะงาเสียซอกตะเดี๋ยวๆๆเလူရတဲ့စာချုပ်စာတမ်းတွေအားလုံးတော့ကျွန်မပြင်ဆင်ပေးပါပြီ။ဟိုတတော်ဘာလို့ရလဲဆိုတော့တစ်ချက်လောက်ကြည့်ပေးပါအောင်။ကြည့်တော့ပါဦးဆရာမလေးရေ။တို့ကဘာမှမသိဘူး။ဆရာမလေးပဲကောင်းတယ်လို့ကြည့်လို့ပေးပါတော့။ဟိုတတော်ဝယ်မယ့်နေရာမင်္ဂလာတုံးဆိုတော့နည်းနည်းဝင်းနေရနော်။ဟုတ်ကဲ့ဆရာမလေးဝေးပါတယ်။ဘာလို့အဲ့လိုဝေးမှသွားနေတာလဲ။ဟိုအခုနေတဲ့နေရာလည်းကောင်းနေရပဲဟာ။ဟုတ်ပါတယ်ဆရာမလေး။ကျွန်တော်တို့လက်ရှိနေတဲ့အနေအားလေးကိုတာဝန်ရှင်ရှိပါတယ်။ဒါမျိုးရဲ့ကျွန်တော်တို့လည်းမြန်မြန်ညောက်တယ်ဆိုတော့ခုလိုရောင်းလိုက်တဲ့ပတ်စံကိုဘာမှစုပြီးတော့ဘာရတဲ့အတူလေးနဲ့အေးရအေးချောင်းသွားနေချင်းလို့ပါပဲဆရာမ။တားရဲ့သမီးတွေကလည်းအိမ်အောင်ကြသွားပြီထင်ပါရဲ့။ဟိုအိမ်သွားဝယ်ထင်ကြရင်လေအဲတော်တို့တားဖြစ်ဖြစ်သမီးဖြစ်တယောက်လွတ်လိုက်ပေါ့။ကျမမတားမရှိတော့ပါဘူးဆရာမရဲ့။တားတယောက်တော့ရှိပါတယ်။သူများတလူတေဝပါဆရာမရဲ့ဩဟုတ်လားဟိုအတက်ခံရတာဘယ်လောက်ကြာပြီလဲတော်တော်ဆင်းနေလောက်ကြာပါဆရာမအခုလောက်ဆိုတတ်တဲ့လူဟာလူငယ်ချမ်းသာနဲ့လွတ်လွားလောက်ပါဆရာမရဲ့
ကတော့တော့ဒီမှာစိတ်မကောင်းပါဘူးရှင် ကျမရဲ့အမှုတွေတရုတ်ဆောင်လာရေးချိုဟာပြည်သူချစ်တဲ့အနုပညာရှင်တယောက်ဖြစ်တဲ့အပြင်အခုမှနာမည်ရကစားမင်းသမီးတစ်လက်လည်းဖြစ်ပါတယ်မင်းသမီးတစ်လက်အတွက်နာမည်တစ်လုံးဘလောက်ထိအရေးကြီးရယ်ဆိုတာကတော့အားလုံးပဲအသိပဲဖြစ်ပါတယ်ပရိသတ်ဆိုတာကလည်းကိုချစ်တဲ့အနုပညာရှင်ကိုတချိန်လုံးမျက်စိထောက်ထောက်ပြီးအရေးတူဆောင်ကြည့်နေကြတာမျိုးပါဒါကြောင့်မို့လို့မင်းသမီးတယောက်ဟာရိုးရိုးသားမန်လူတယောက်တ
ခုမှားသွားတာပဲဖြစ်ဖြစ်နောက်ဆုံးစကားလေးတစ်ခုမှားသွားတာကအစတရုတ်ဆောင်တယောက်ရဲ့နာမည်အတက်အကျနဲ့ဓာတ်ရိုက်သက်ဆိုင်နေပါတယ်အခုခေတ်လို့မီဒီယာတွေပေါ်တဲ့ခေတ်မှာလူတွေအားလုံးကကိုသိချင်တဲ့သတင်းကိုမီဒီယာရဲ့နေတဆင့်စောင့်ကြည့်ကြတယ်ပြီးရင်မျှဝေကြတယ်အခုလို့နိုင်ငံနဲ့ချီပြီးအရေးပါတဲ့မီဒီယာကနေကျမရဲ့အမှုတွေကိုမဟုတ်မမှန်ဆွဆွဲပြောဆိုရေးသားတာဟာအင်မတန်ကိုထိခိုက်နစ်နာစေပါတယ်အပြိုအရွယ်လေးဖြစ်ပြီးအခုမှနာမည်တက်ခါစားကျမရဲ့အမှုတွေမင်းသမီးလိုက်ချိုအတွက်ဦးစိုးနိုင်ကြတဲ့ကနေမင်းသမီးလိုက်ချိုဟာအိမ်အောင်ကြဘူးပါတယ်ခလေးတယောက်အမေပါလို့ပြောဆိုရေးသားလိုက်တာဟာဘလောက်တောင်ထိခိုက်နစ်နာစေမလဲဆိုတာတရားသူကြီးမင်းမဲစဉ်းစားကြည့်ပါရှင်ဒါကြောင့်မလို့အခုလိုသတင်းတစ်ခုကိုချေချေမြင့်မြင့်မစုံစမ်းမဲထင်ရလျှောက်ရည်တဲ့ဦးစိုးနိုင်ပိုင်ဂျာနယ်ကိုအတရေဖြတ်မှုပုံမှန်900နဲ့ဆွဲချက်အတည်ပြုပေးဖို့တရားသူကြီးမင်းထံရိုသေလေးစားစွာလျှောက်လဲတင်ပြအပ်ပါတယ်ရှင်။ကဲရေခမ်းရှင်းနေဤဘက်ကတော့ဘာများတင်ပြစရာရှိသေးလဲ။မရှိပါဘူးခင်ဗျ။ကောင်းပြီ။တရားလူပြအသက်တွေတွေနဲ့တရားခံပြအသက်တွေတွေရဲ့စစ်ဆေးပေါ်ပေါက်ချက်အရဦးဆိုးနိုင်ပိုင်း SN Channel ကိုအတိအဖြတ်မှုပုံမှန်900တင်းနဲ့ဆွဲချက်ကိုအတည်ပြုလိုက်သည်မနက်ဖြန်အမိန့်ချမိဒီနေ့ရုံတော်နားမည်ခြေလမ်းနဲ့တိတ်တွက်နေတာပါဟလာတော်ရွှေစဝါခမည်းကွင်နဲ့ရောက်တုံးတော့လှုပ်ထအောင်ပေါ့တင်းကုန်မြင့်တုံမြင့်မြင့်တုံဆိုတဲ့စကားကြားဘူးလားကျုပ်ကွင်နဲ့ရောက်တော့နားမလွတ်ပြောမပြီးခဲ့တာတွေထပ်မပြောနဲ့ကွာငါအခုမရှိရဝယ်မယ်ဘယ်စည်းလဲဘယ်မှာတွေ့မလဲဘယ်အချိန်လဲကောင်းပြီလေရော့ပတမရရော့နဂါပင်တော့โอเค